ဒီလူရဲ့လက်ချောင်းတွေကဂိမ်းခလုတ်ပေါ်မှာမနာမနေလှုပ်ရှားနေတဲ့စခရင်ဘောကဇက်ကောင်ကလည်း baseball တို့ကိုတိတိကျကျတခါတည်းကိုက်ညီအောင်လှုပ်ရှားနေတယ်ဒါဟာဂျိုရာတို့အတွက်ဗီဒီယိုဂိမ်းကစားတာပထမဆုံးပဲဖြစ်ပေမဲ့သူ့ငယ်ချင်းကိုကယ်တင်ဖို့အခြားရွေးချယ်စရာမရှိတော့ဘူးသူကဂိမ်းပညာရှင်ဖြစ်တဲ့ဒါဘီကိုဆင်ခေါ်လိုက်တဲ့အချိန်ခန့်လေးမတိုင်ခင်ကတည်းကဒါဘီကကာကီအိုင်းရဲ့အသက်ဝိညာဉ်ကိုပိုကာချက်တစ်ခုအဖြစ်ပြောင်းပြီးအနိုင်ယူထားပြီးသားဒါကြောင့်ဂျိုရာတို့ကသူ့ကိုသူ့ရဲ့အသက်ဝိညာဉ်ကိုပဲလောင်းဂျေးထည့်ပြီး baseball ဗီဒီယိုဂိမ်းတစ်ခုနဲ့ဆင်ခေါ်လိုက်တယ်သူကအခက်ခဲအမြင့်ဆုံးကိုရွေးလိုက်တယ်ဒါပေမဲ့မသိတာကဒီဂိမ်းကဒါဘီအတွက်အကောင်းဆုံးဂိမ်းဖြစ်နေရဆိုတာပဲဂိမ်းဆက်တာနဲ့ဒါဘီကဂျိုရာတို့မျက်နှာပေါ်ကယုံကြည်မှုကိုမြင်ပြီးကျွမ်းကျင်သူတယောက်နဲ့တွေ့နေတယ်လို့ထင်သွားတယ်ဒါပေမဲ့စမ်းသက်ပစ်ချက်၃ခါပစ်ပြီးနောက်မှာတော့သူထင်တာမှားနေပြီဆိုတာသိလာတယ်ဂျိုရာတို့ကလုံးဝဆက်ပြုတ်သူတယောက်လိုပဲလွဲချော်မှုတွေဆက်တိုက်ဖြစ်နေတယ်ဒါနဲ့ပဲဂျိုရာတို့ကစကားကြီးပြောလာတယ်သူကကာကီအိုင်းရဲ့အသက်ဝိညာဉ်ကိုပြန်ယူမယ်ဒါတင်မကဒါဘီကိုပါနောက်မှရိုက်မယ်လို့ပြောတယ်ဒါဘီကတော့အဲ့ဒါကိုရေမောပြီးရှောက်ပြောနေတယ်လို့ပဲထင်တယ်ဂျိုရာတို့ကတိုက်ခိုက်သူကိုပြောင်းပြီးပြန်လဲစူးစမ်းပေမဲ့မအောင်မြင်ဘူးဒါဘီကလွဲချော်စေမှု၅ခါဆက်တိုက်ရယူပြီးနောက်တစ်ခါပဲလိုတော့တယ်ဒါနဲ့ဒါဘီကသူ့ရဲ့အထူးပစ်ချက်ကိုအသုံးပြုမယ်လို့ဆုံးဖြတ်လိုက်တယ်ဒါပေမဲ့အဲ့ဒီအချိန်မှာဂျိုရာတို့ကသူတိုက်ခိုက်သူအချိန်ကြီးမှုအကုန်လုံးကိုမှတ်ထားပြီးပြီလို့ပြောလိုက်တယ်ဒါဘီစိတ်ထဲမှာယုံမလားမယုံမလားမသိဘူးဒါပေမဲ့ပြစ်ချက်ကိုတော့ပြစ်လိုက်တယ်နောက်တစ်ချက်မှာတော့အိမ်ပြန်တော့ရိုက်ချက်ဖြစ်သွားတယ်ဒါဘီအံ့အားသင့်သွားတယ်ဂျိုရာတို့ကအချိန်ကြီးနဲ့အတွင်းမှာပဲဂိမ်းအချိန်ကြီးမှုကိုဖမ်းမိသွားပြီးအမတ်ကိုဆက်တိုက်တိုးသွားတယ်ဒါဘီကအန်ရယ်ကိုခံစားလာပြီးသူ့အကောင်းဆုံးပစ်သူကိုထုတ်သွင်းလိုက်တယ်တနာရီလျင်165ကီလိုမီတာနှုန်းနဲ့ပစ်နိုင်တဲ့သူထို့ပြင်ဘယ်နေရာကိုပစ်မလဲဆိုတာကိုတောင်ပြောပြလိုက်တယ်ဂျိုရာတို့ကအဲ့ဒီနေရာကိုရည်ရွယ်ထားပေမဲ့ဒါဘီကနောက်ဆုံးချိန်မှာပစ်ချက်ကိုပြောင်းလိုက်တယ်3ယောက်ဆက်တိုက်ထွက်သွားတယ်ဒီအချိန်မှာဂျိုရာတို့ကအမှန်ကိုသိလာတယ်ဒါဘီကတစ်ဖက်သားလှုပ်ရှားမှုကိုကြိုဖက်နိုင်တဲ့အထူးစွမ်းအားတစ်ခုအသုံးပြုနေတယ်အခုဒါဘီတိုက်ခိုက်လာပြီးသူကအိမ်ပြန်တော့ရိုက်ချက်ကိုမဖြစ်ခင်တည်းကကြီးညာပြီးတကယ်လဲအောင်မြင်သွားတယ်နောက်တစ်ခါတိုက်ချက်တိုင်းကအိမ်ပြန်တော့ရိုက်ချက်ဖြစ်နေတယ်အမှတ်က4မှ3ဖြစ်သွားတယ်ဒီတိုင်းဆိုဂျိုရာတို့ရှုံးမယ်ဆိုတာသိချလာတယ်ဒါပေမဲ့ဂျိုရာတို့ကတိတ်လေးသူ့ဦးထုတ်ကိုဖြုတ်ပြီးဆက်ပေါ်တင်လိုက်တဲ့ဂျိုးဆက်ကတော့ဒါဘီရဲ့မြင်ကွင်းကိုပိတ်ဖို့လို့ထင်တယ်ဂျိုရာတို့ကတော့ချွေးရန်ထွက်လို့ပါလို့ပဲပြောတယ်ပြီးတော့ဂျိုရာတို့ကသူ့ပစ်ချက်ကိုကြိုခံမှန်းပြီးပြောလိုက်တယ်ဒါဘီကမကြောက်ဘူးသူ့အထူးစွမ်းအားနဲ့ဂျိုရာတို့ရဲ့အသက်ဝိညာဉ်ကိုဖက်ပြီးသားလို့ယုံကြည်ထားတယ်ဒါပေမဲ့ပစ်ချက်ကကွေးသွားတယ်ဒါဘီမယုံနိုင်ဘူးသူ့အထူးစွမ်းအားကအမားမလုပ်ဘူးဒါဆိုဂျိုရာတို့ဘယ်လိုလုပ်နိုင်တာလဲနောက်တစ်ခါထပ်ပြီးမှန်တယ်ဒါဘီစိတ်ပြက်ပြီးပျက်စီးသွားတယ်နောက်ဆုံးမှာဂျိုရာတို့ကအိမ်ပြန်တော့ရိုက်ချက်တစ်ခါထပ်ရိုက်ပြီးဒါဘီကိုလုံးဝစိတ်ကြေခိုင်းလိုက်တဲ့ကာကီအိုင်းရဲ့အသက်ဝိညာဉ်ကိုပြန်လွတ်လာတဲ့အဲ့ဒီအချိန်မှာဒါဘီကအမှန်တရားကိုသိလာတဲ့ကွန်ထရိုလာကဂျိုးဆက်ရဲ့အထူးစွမ်းအားဖြစ်တဲ့ဟာမစ်ပါဘဲနဲ့ချိတ်ထားတာဂိမ်းကိုကစားနေတာဂျိုရာတို့မဟုတ်ဘူးဒါဘီလုံးဝပြိုကွဲသွားပြီးလဲကျတဲ့ဂျိုရာတို့ကတော့အောက်ကိုကြည့်ပြီးတခုပဲပြောတယ်ငါဘလက်နဲ့မင်းကိုရိုက်မလဲခံမှန်းကြည့်ပါဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆို like နဲ့ follow ပေးပါဦး